ရှိမြန်မာနိုင်ငံမှာကလေးသွေးယောဂနဲ့ကင်းစာယောဂဆိုင်ရာပင်မကုသဆောင်ရာဖြင့်ရန်ကုန်ကလေးဆေးရုံကြီးနဲ့မန္တလေးကလေးဆေးရုံကြီးတရှိရာကြောင့်ကျန်ရှိနေတဲ့နေရာဒေသမှာကလေးငယ်များကင်းစာယောဂကိုအချိန်မီကုသနိုင်မှုမြန်မာနိုင်ငံကလေးကင်းစာကွန်ရက်အဖွဲ့ကိုဖွဲ့စည်းထားတယ်လို့လည်းသိရပါတယ်။ မြန်မာနိုင်ငံရှိကလေးကင်ဆာဝေဒနာရှင်များကုသပြောင်းကင်းနိုင်ရန်လည်း၎င်းတို့၏မိသားစုဝင်များစောင့်ရှောက်ပေးနိုင်ရန်ဟီတန်လျက်ကောင်းစဉ်နဲ့ဆွေးနွေးပွဲကိုမေလ10ရက်နေ့နံနက်ပိုင်းကရှမ်းကုန်းမြို့စမ်းမေးပတ်ဖြူဟိုတယ်မှာပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီဆွေးနွေးပွဲမှာကျန်းမာရေးနဲ့အားကစားဝင်ကြီးဌာနပြည်သူ့ကျန်းမာရေးဦးစီးဌာနမကူးဆက်နိုင်တဲ့ယောဂများနှိမ်နှင်းရင်းဌာနကွယ် World Health Organization WHO ကိုပေါင်းဆောင်ရွက်ပြီးတော့မြန်မာနိုင်ငံကလေးကင်ဆာကွန်ရက်အဖွဲ့ဖွဲ့စည်းဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့လည်းရန်ကုန်ကလေးဆေးရုံကြီးကလေးအထူးကုဆရာဝန်ကြီးသွေးယောဂါပေါမခဒေါက်တာအေးအေးခိုင်ကအခုလိုပဲပြောပါတယ်။ဒါမှမဟုတ်ဒီလိုမှရန်ကုန်နဲ့မန္တလေးနှစ်နေရာတည်းကပဲဆရာမတို့ဒီလိုမှရှေ့ကလေးတွေကိုကုဖို့ဆိုတာအရင်ခက်ခဲပါတယ်။ခုနလိုရည်ရွယ်ချက်တွေအောင်မြ
ဲ့အတူတူလက်တွဲပြီးတော့သူတို့ဘက်ကလုံနိုင်တာလေးရပါလဲကိုဘက်ကလုံနိုင်တာလေးရပါလဲကိုကကလေးကိုပြန်ပို့ရင်သူတို့ဘာလုပ်ပေးမလဲကလေးကိုစီကိုဆက်ဆတာဒီမှာဘာလုပ်ပေးမလဲစသည်ဖြင့်နော်ဆရာမတို့ဆွေးနွေးရမှာတူတူလက်တွဲပြီးလုပ်ကြမှာဒါမှကွန်ရက်ရှိမှလဲဆရာမတို့ရဲ့အနေနဲ့ရဲရဲကလူနာရဲ့အားလုံးမှာလဲထေချာပေါ့ကုသမှုပြီးဆုံးတဲ့အထိကြိုးခမ်းစားဖို့ရှိမြန်မာနိုင်ငံမှာတနှစ်ကိုကင်းစားဖြစ်ပွားသူကလေးငယ်2000ခန့်ရှိနေတယ်လို့လဲ WHO ကခန့်မှန်းထားပါတယ်ကလေးငယ်800ခန့်သာဆေးကုသမှုခံယူလျက်ရှိနေပြီးကျန်ရှိတဲ့ကလေးငယ်1200ခန့်ဟာသူတို့ကိုယ်သူတို့ကင်းစားယောဂဝေဒနာဖြစ်ပွားမှန်းမသိဖြစ်နေတယ်လို့သိရပါတယ်ရန်ကုန်ကလေးဆေးရုံကြီးနဲ့မန္တလေးကလေးဆေးရုံကြီးနှစ်ခုပေါင်းပြီးယမန်နေ့ကကလေးကင်းစားကုသမှုအပိုင်းနဲ့ပတ်သက်ပြီးတော့လဲပေါမုခဒေါက်တာအေးအေးခိုင်ကအခုလိုပဲပြောပါတယ်ကျွန်မတို့ကတနှစ်ကို WHO က2000ခန့်ထားတယ်ကျွန်မတို့မနှစ်ကဆိုရင်အားလုံးပေါင်း600လာပေါ့ကျွန်မတို့ဒီမှာ380ကျော်သူတို့ဒီမှာ200ကျော်လူနာအတက်တက်တယ်ဒီလိုဆိုတဲ့အခါကျတော့အားလုံးပေါင်း3000တပုံလောက်တော့ကျွန်မတို့ကဘာဖြစ်တယ်ရန်ကုန်ကလေးဆေးရုံကြီးမှာကလေးငယ်များမှာအများဆုံးဖြစ်ပွားတဲ့ကင်းစာအမျိုးပေါင်း15မျိုးမှာ20လောက်ထိကုသပေးနေတယ်လို့လည်းသိရပါဗျ။